တိုင်းသားတွေအကုန်လုံးငုတ်တုတ်ထိုင်ကြည့်နေတယ်။အဲ့ဒီချိန်တုန်းကတော်လိုင်းကြီးကဘာမှမဟုတ်ဘူး။နော်2022တော်တော်တိုက်လာပြီ။အဲ့ဒီချိန်မှာဟိုရခိုင်ပါလာပြီ။ KNU ပါလာပြီ။ KIA ပါလာပြီ။ကျန်တဲ့တိုင်းသားတွေအကုန်လုံးငုတ်တုတ်ထိုင်ကြည့်နေတယ်။နော်ချင်းပါလာပြီ။ကျန်တဲ့ကရင်ီပါလာပြီ။နော်တိုင်းရင်သား၅မျိုးပါလာပြီ။ကျန်တဲ့တိုင်းရင်သားတွေအကုန်လုံးငုတ်တုတ်ထိုင်ကြည့်နေ။အဲ့ဒီမှာလဲတော်လိုင်းကြီးကတိတိတသားကြီးမအောင်မြင်သေးဘူး။ကရင်ပြည်နယ်မှာဖြောက်တောက်ဖြောက်တောက်ပြစ်လိုက်။ရခိုင်ပြည်နယ်မှာဖြောက်တောက်ဖြောက်တောက်ပြစ်လိုက်။ကချင်ပြည်နယ်မှာဆိုပြစ်တောက်မပြစ်ဘူး။အဓိကစကိုင်းတိုင်းမှာပဲလှုပ်ရှားတယ်။ချင်းပြည်နယ်ဆိုလဲဖြောက်တောက်ဖြောက်တောက်။ကယားလို့ခေါ်တဲ့ကရင်ပြည်နယ်လဲဖြောက်တောက်ဖြောက်တောက်။ဒါ2022အော် 2023 လည်းပဲဘုန်းတို့တစ်တုံညာနှစ်ကိုစစ်စစ်ရေးမဆခင်အချိန်ထိကိုတော်လန်ရေးကြီးကရှုံးပြီလို့တော့ထင်ရတယ်ဒါဖမို့အမှန်တိုင်းပြောတာပြည်သူကိုအမှန်တိုင်းဝန်ခံတာဖမို့တို့ဆိုတော်လန်ရေးကြီးကိုဟာဒီပုံစံတိုင်းဆိုငါတို့ဘယ်လိုလုပ်ပြီးတော့မှလဲကွာဆိုပြီးတော့ဟိုစိတ်တောင်ပြတ်တယ်စိတ်တောင်ပြတ်တယ်အဲ့တော့2023အော်တိုဘာလဆယ်လာပိုင်းပေါ့နော်တက်တုံညာနှစ်ကိုစစ်စည်ကြီးလဲစလဲစလိုက်ကောဟာတော်လိုင်းကြီးကအဲ့မှာမိုက်သွားတာအဲ့ဒီကြမှာဖုန်းဖုန်းတို့တော်လိုင်းကြီးကလုံးဝအသက်ပြန်ဝင်လာတာဘာနဲ့ဥပမာပေးရမလဲဆိုရင်နော်ရေငတ်ပန်းလို့ဖြစ်နေတာဩဖုန်းဖုန်းပြောတာကဗျာဆန်းတယ်နော်ရေငတ်ပန်းလို့ဖြစ်နေတာအခုလိုပူပြင်း၆တွေ့တဲ့ရာသီမှာရေမရတဲ့ပန်းပင်လေးဟာ၆တွေ့နွမ်းပါပြီးတေတော့မယ်လို့တော့ထင်ရတယ်ပေါ့နော်အဲ့ဒီအချိန်မှာကံကောင်းထောင်းမစွာနဲ့မိုးတွေရွာချလိုက်တယ်ဗျာကဘာပြက်မျိုးကြီးပေါ့နော်ကဘာပြက်မျိုးကြီးရွာချလိုက်တဲ့အချိန်မှာရေရပြီးတော့မှရေငတ်ပန်းသစ်ပင်လေးဟာပြန်ပြီးတော့လန်းဆန်းလာတယ်ပေါ့ဗျာလန်းဆန်းလာဒါကြောင့်ຫນွေဦးတော်လည်းရေးကြီးကိုဖုံးဖုံးတို့အသက်ပြန်သွင်းပေးတာတစ်တုံညာနှစ်ကုန်စစ်စီရေဖဖို့တို့ကိုကန်တို့ပလောင်တို့ကိုသွားမစော်ကားနဲ့မြေမြူလိုက်မယ်တကယ်သွားမစော်ကားနဲ့မြေမြူလိုက်မယ်ကြိုက်တဲ့နိုင်ငံရေးသမားကိုမေးကြည့်ကြိုက်တဲ့နိုင်ငံရေးသမားကိုမေးကြည့်တစ်တုံညာနှစ်ကုန်စစ်စီရေကြီးတာဖဖို့တို့မပေါ်လာခဲ့ဘူးမရှိခဲ့ဘူးဆိုတော်လန်ရေးကြီးကပြတ်သွားပြီတကယ်ပြတ်သွားပြီအဲ့ဒါမလိန်စတန်းဖဖို့တို့ပြောတာနော်ကြိုက်တဲ့တော်လန်ရေးသမားကိုမေးကြည့်အဲ့တော့တစ်သမညာနှစ်ကိုစစ်စည်ကြီးကဖုံဖုံတို့တော်လန်ရေးကြီးကိုတဖန်အသက်ပြန်သွင်းပေးခဲ့တာဗျကျေးဇူးရှင်ကြီးဗျတကယ်ကျေးဇူးရှင်ကြီးနော်တစ်သမညာစစ်ကိုစစ်စည်ကြီးကြောက်ပဲဖုံဖုံတို့အဲ့ဒီတစ်သမညာနှစ်ခုအော်တိုဘာလ28ရက်နေ့ကနေစပြီးတော့အခုချိန်ထိတော်လန်ရေးကြီးကမြိုင်မြိုင်ဆိုင်ဆိုင်ကြီးဖြစ်လာတာအဲ့ဒါမလိန်စတန်းပြောတာအဲ့ဒီအော်တိုဘာလ28ရက်နေ့မရောက်မချင်းကတော်လန်ရေးကြီးကသေနေပြီတော်လန်ရေးကြီးကလောဘကိုသေနေပြီအဲ့ဒီဆယ်လာပိုင်း28ရက်နေ့ကနေစပြီးတော့အခုချိန်ထိဟာတော်လန်ရေးကြီးကဘုန်းတို့တရင်ကောင်ဟင်းကောင်ဆိုတာမကြားကျင်မှာအစုံဟုတ်တယ်မလားတရင်ကောင်ဟင်းကောင်ဆိုတာဘုန်းတို့မကြားကျင်မှာအစုံဟမ်အဲ့ဒီတစ်တုံညာနှစ်ကုန်စစ်စင်ကြီးကနေစပြီးတော့ကိုကန်တိုက်ဘလောင်တိုက်ရခိုင်တိုက်ကချင်တိုက်၊ကရင်တိုက်၊ကယားလို့ခေါ်တဲ့ကရင်ီတိုက်။ဟော။အခုမွန်တိုက်၊ချင်းပြည်နယ်တိုက်။နောက်တိုင်းခွနတိုင်းတိုက်။အဲ့ဒီခါကျမှတော်လိုင်းကြီးအများကြီးလာတာလေ။အခုဆိုဘုံဘုံတို့အကုန်တိုက်တာလေ။အရင်တော့ဆိုအဲ့လိုအကုန်မတိုက်ဘူးလေ။အရင်တော့ဆိုအကုန်မတိုက်ဘူးလေ။ကရင်လည်းမတိုက်ဘူးလေ။ကရင်လည်းပဲဘုံဘုံတို့ဟိုပြောချင်တာကတော်လိုင်းကြီးမှလှုပ်ရှားနေတာပဲ။အခုမှတကယ်တိုက်တာလေ။နော်။အခုမှတကယ်တိုက်တာ။နောက်ရှမ်းပြည်နယ်လည်းမတိုက်ဘူးလေ။နော်။ပြီးတော့ကချင်ပြည်နယ်လည်းမတိုက်ဘူးလေ။နော်။ဒါကြောင့်အခုကချင်ပြည်နယ်ကလည်းတဲကြီးမကြီးတိုက်၊ရခိုင်ပြည်နယ်ကလည်းတဲကြီးမကြီးတိုက်၊ရှမ်းတောင်ကလည်းတဲကြီးမကြီးတိုက်ကရင်ီပြည်နယ်ကလည်းတဲကြီးမကြီးတိုက်ကရင်ပြည်နယ်ကလည်းတဲကြီးမကြီးတိုက်တိုင်းခွန်တဲ့တိုင်းမှာလည်းတဲကြီးမကြီးတိုက်အဲ့တော့မဲအောင်လိုက်မခံနိုင်တော့ဘူးเนา
အဲ့ဒီလိုတဲကြီးမကြီးတိုက်တဲ့အနေထားကဘသူကအသက်သွင်းခဲ့တာလဲဘသူကစခဲ့တာလဲဆိုတစ်တုံညာနှစ်ကိုစစ်စေးကြီးကစခဲ့တာဒါကြောင့်တစ်တုံညာနှစ်ကိုစစ်စေးကြီးကမမေ့ကောင်းဘူးကျေးဇူးမကန်ကောင်းဘူးပေါ့နော်မပြစ်မှားနဲ့မိုးချိုးပြစ်လိုက်မယ်ပေါ့နော်မြေမြူလိုက်မယ်ပေါ့နော်နောက်တစ်ခုကကချင်ပြည်နယ်နဲ့ပတ်သက်တဲ့တည်းကချင်ပြည်နယ်မှာလည်းဒီကနေ့အားရစရာကောင်းတယ်ဗျာနော်အင်အား200ကျော်ခန့်ရှိတဲ့နရဂိတ်စခန်းကို KIA ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်နရဂိတ်စခန်းဆိုတာကဗျာဖုံဖုံတို့ဖားကန့်မြို့နယ်ကမြစ်ကြီးနားဖားကန့်လမ်းမပေါ်မှာရှိတဲ့ဂိတ်ကြီးအင်အား200ခန့်ရှိတယ်ဆိုတာတော်တော်ကြီးတာပဲလေစကွေးအင်အား200ခန့်ဆိုတာကတော်တော်ကြီးတာနော်ဖားကန့်မြို့နယ်မြစ်ကြီးနားဖားကန့်သွားတဲ့လမ်းမပေါ်မှာရှိတဲ့တကယ့်ကိုစခန်းအကြီးကြီးဂိတ်ကြီးအင်အား200ခန့်ရှိတယ်အဲ့ဒီဂိတ်ကြီးစခန်းကြီးကိုဒီကနေ့ KI ကအောင်မြင်စွာနဲ့တက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်ဖို့ဖို့ရေးဒါပဲလားဆိုတော့မကဘူးဗျဖို့ဖို့ရေးမဝင်တာပဲလားဆိုမဟုတ်ဘူးအီဂျာကွေးနဲ့အိုပယ်ဦးနဲ့ဘရားကျော်နဲ့ပဲကတ်ကျော်နဲ့ဘူးတိကျော်နဲ့ငဖဲငဆုတ်နဲ့ဗျာတကယ်ကိုအစိုးစခွေ30ကျော်ကိုလည်းစစ်တုပ်ပန်းအဖြစ်အရှင်လက်လက်ဖမ်းဆီးရရှိခဲ့တယ်နော်လက်နက်ကဲမိကြောက်တွေလည်းပဲအများကြီးတင်းစီရရှိခဲ့တယ်အဲ့လောက်ဆိုတော်ရောပေါ့ဗျာစခွေအကောင့်30ကိုတုပ်ပန်းအဖြစ်အရှင်လက်လက်ဖမ်းမိတယ်ဆိုတာနည်းတာမှမဟုတ်တာဟုတ်တယ်ဖလားနောက်တစ်ခုကဖုံဖုံတို့ပြည်သူတွေပို့ပြီးဝမ်းသာစရာကောင်းတာတစ်ခုကအခုတိုင်းရင်းသားတွေကတကယ်စစ်တိုက်တော့တကယ်တမ်းသူတို့နိုင်ငံကတယံစာကြတွေကိုသူတို့တကယ်ပိုင်ဆိုင်သွားကြပြီတယံစာကြဆိုတာတစ်တီရွှေတီအဖိုးတန်ကြောက်တန်ဗရမများတွေကိုပဲပြောတာမဟုတ်ဘူးတယံစာကြဆိုတာနေဆက်ဂိတ်တွေကိုလည်းပါတယ်ပေါ့နော်နေဆက်ဂိတ်တွေဆိုတာတကယ်ဘာမှမလုပ်ဘဲနဲ့ဖုံဖုံတို့ပတ်ဆံရနေတာအဲ့ဒါနေဆက်ဂိတ်တွေဘလောက်တောင်ရလဲဆိုတနေ့တနေ့ဘူးဗျာဖုံဖုံတို့ပတ်ဆံနေနဲတာမဟုတ်ရနေတာအဲ့ဒါနေဆက်ဂိတ်တွေပေါ့နော်ဒါကြောင့်တယံဇာတဆိုတာကတစ်တွေဝါးတွေကြောက်မြတ်ယရနာတွေမှတယံဇာတလို့ခေါ်တာမဟုတ်ဘူးနေဆက်ဂိတ်တွေကိုလည်းပဲနော်နေဆက်ကုံသွယ်ရေးဂိတ်တွေကိုလည်းပဲဒါအဖိုးမပြတ်နိုင်တဲ့တယံဇာတလို့ခေါ်တယ်အဲ့ဒီအဖိုးမပြတ်တိုင်တဲ့တယံဇာတလို့ခေါ်တဲ့နေဆက်ကုံသွေးဂိတ်တွေကိုတိုင်ရင်သားတွေဘလောက်ပိုင်ဆိုင်သွားပြီလဲဆိုရင်ဒီကနေ့ကော်တူလေးကရင်ပြည်နယ်ကတကယ်အကြီးဆုံးမြဝတီဂိတ်ကြီးကိုပိုင်ဆိုင်သွားပြီအဲ့ဒီမြဝတီဂိတ်ကြီးကတစ်နှစ်တစ်နှစ်ကိုပတ်စံနေအများကြီးရတယ်အများကြီးရတယ်နော်နောက်တစ်ခုကကိုကန့်ကိုကန့်ဆိုလို့ချင်းကျင်ဆန်းကျော့နေဆက်ကုံသွေးကြီးဂိတ်ကျူကုတ်ပန်းဆိုင်နေဆက်ကုံသွေးကြီးဂိတ်ချင်းရွှေဟော်နေဆက်ကုံသွေးကြီးဂိတ်ကုံသွေးကြီးဂိတ်၃ခုကိုကိုကန့်ကပိုင်ဆိုင်သွားတယ်မူဆယ်ကိုပိုင်ဆိုင်ရဂန်ဒီလေးမှာပဲစစ်ဆက်ညှိနှိုင်းလိုက်တဲ့အတွက်ကြောင့်မူဆယ်ကိုမသိမ့်လဲရဘူးဗျာအဲ့ဒါတော်တော်နှမျောစရာကောင်းတယ်မူဆယ်ကလည်းပဲဒါရှမ်းပြည်နယ်မြောက်ပိုင်းမှာဆိုတော်တော်ကြီးတဲ့ကုံသွေးကြီးဂိတ်ပေါ့နော်အကြီးဆုံးကုံသွေးကြီးဂိတ်လို့တော့ပြောလို့ရတယ်ပေါ့နော်အကြီးဆုံးကုံသွေးကြီးဂိတ်လို့တော့ပြောလို့ရတယ်အဲ့ဒီမူဆယ်ကုံသွေးကြီးဂိတ်ကိုကိုကန့်ကတိမ့်တန်ကြီးဆက်ဆက်လေးမှာပဲဘုန်းဘုန်းတို့စစ်ဆက်ညှိနှိုင်းလိုက်တဲ့အတွက်ကြောင့်မြောက်ပိုင်းမှာအမေရိကမသိမ့်လိုက်ရဘူးပေါ့ဗျာအဲ့ဒီမူဆယ်ပါတိမ့်လိုက်ရမယ်ဆိုရင်တော့ကိုကန့်ကတော်တော်လေးကိုထောသွားမှာကိုကန့်ကတော်တော်လေးထောသွားအဲ့တော့မရောက်နိုင်ကံကောင်းတာကရှမ်းမြောက်မှာရှိတဲ့တရုတ်နယ်စပ်ဂိတ်၄ခုရှိတာမူဆယ်ဂိတ်ကိုအသိမခံလဲရအောင်ကံကောင်းတယ်ပေါ့နော်ကြံတဲ့၃ဂိတ်ကိုတော့ကုကန့်ကတိတ်ပိုင်နိုင်ခဲ့တယ်နောက်တစ်ခုကကချင်ကချင်ပြည်နယ်မှာတဂိတ်ပဲရှိတဲ့လွယ်ကျယ်နယ်စပ်ကုန်သွယ်ရေးဂိတ်ကြီးကိုကချင်ကတိတ်ပိုင်နိုင်ခဲ့တယ်
哎，你罗姐，你在工作一个个等着，你妈问等啊，当叫着等几下米的，水桶里嘞等几下米的不咯？阿米阿吉不？个前边呢也得给个铺台灯呢，晓得哪几下阿啦？罗姐嘛是的，你在工作一个几百遍，喏，得给个账目么偏台个不？那如果阿朋友说，印度你在工作一个？အဲ့ဒါကိုတော့ CNF နဲ့ CNA ကထိန်းချုပ်ထားတယ်ပေါ့ဗျာနော်ရှိတာကတော့ recorder မြို့မှာရှိတယ်ပေါ့နော် recorder မြို့ပေါ့အဲ့ဒါကိုတော့ဒါချင်းတိုင်းသားလက်နဲ့ကန်ဒီကသိမ့်ပိုက်ထားတယ်